မင်္ဂလာပါယနေ့သာသနာတော်နှစ်2565ကောဇာတက္ကရီ1384ကဆုံလာဇန်း10ရက်ခရစ်နှစ်2022မေလ9ရက်တနင်္လာနေ့ညချမ်းကာလဖြစ်ပါတယ်ဘုန်းကြီးများစီမံအုပ်ချုပ်နေတဲ့ရန်ကုန်တန်းဒေသကြီးမရန်ကုန်မြို့နယ်ကြောက်ရည်တွင်ကေတုမတီလန်အောင်ပြေချံကေတုမတီချောင်းတိုင်မှာယနေ့အရုံစွမ်းဆက်ကလှူဒန်းကြတဲ့ကုသိုလ်ရှင်တွေကတော့ဖြင့်ဥပဝံဒေါ်တင်မိသားစုသို့ဝနာဖြစ်ပါတယ်ဥပဝံဒေါ်တင်တင်မိသားစုသို့ဝနာကလွန်ခဲ့တဲ့နှစ်နှစ်လေးလကကွယ်လွန်သွားတဲ့ဥက္ခမောင်ထွန်းကိုရည်စူးပြီးတော့ဆက်ကလှူဒန်းတာဖြစ်ပါတယ်မူလကတော့ဒီနေ့တာလုံးကိုဓမ္မကြီးဒေါက်ခင်မိမိကြည်မြင်နိုင်တာပေါ့နော်ယူထားတာဖြစ်ပါတယ်ပြန်လည်မေတ္တာရက်ခံပြီးတော့အရုံစွမ်းကိုဒါမျှဝေပေးခြင်းဖြစ်ပါတယ်ဒါလည်းပဲနှစ်ဖက်ကုသိုလ်ရှင်နေကုသိုလ်တို့ဘွားအကျိုးများတဲ့အတွက်ဘုန်းကြီးတို့လည်းသာဓုခေါ်ပါတယ်ကွယ်လွန်သူဥခင်မောင်ထွန်းနှစ်နှစ်လေးလပြည့်ရည်စူးပြီးတော့ဥပဝံဒေါက်တင်တင်မိသားစုသို့ဝနာမျိုးနဲ့ဖြစ်ပါတယ်တကနေစွန်းနဲ့အချိုပဲညံ့နေဖြော်ကြီးအလှရှင်ကားတော့ဖြင့်ကြီးမြင့်နိုင်ကားဓမ္မဤတော်ခင်မိမိဖြစ်ပါတယ်မိမိရဲ့68နှစ်ပြည့်မွေးနေ့အထိမှကုသိုလ်ဖြစ်ပါတယ်အဲအဲ့ဒီမှာအတိချအလှတွေအနေနဲ့တိတိဒုက္ခအောင်စုစံကာညာကောင်းစီတီတော်အလှတသိန်းကျပ်တိတိသာဓမ္မဒုက္ခအောင်ပြေစံသုံးနာသိန်းချောင်းတော်ကြီးအလှတသိန်းကျပ်ပရဏနိုင်ကားဆရာတော်နဝကမအလှ9000ကျပ်သာပြီးတော့မှတခါဒီတိတိဒုက္ခအောင်စုစံကာညာကောင်းစီတို့အတွက်ဒီတငယ်ချင်းတွေစုပေါင်းလှူတာတသိန်း2000ချက်ရှိပါတယ်ထို့တငယ်ချင်းတွေကတော့ဖြင့်တပါးတော်ခင်မိမိရဲ့မိတ်ဆွေတွေဖြစ်ကြတဲ့ဒေါ်တင်တင်လှဒေါ်မြဝီဒေါ်ခင်မိမိဒေါ်ခင်သေးဝင်းနောက်ဒေါ်မြမြမန်နွနွယ်ဦးဒါအားလုံးတငယ်ချင်းတွေစုပေါင်းပြီးတော့တသိန်း2000ဒါဤတိမ်ချောင်းအတွက်လှူဒန်းကြတာဖြစ်ပါတယ်။ဒါကြောင့်ဒီနေ့ပြုတဲ့ကုသိုလ်ရှင်များရဲ့ကုသိုလ်ရောတခါဘုန်းကြီးတို့အောင်ပြေချမ်းကေတုမတီမှာစာဖွင့်တာကတော့2020ဩဂုတ်လ15ရက်နေ့စာဖွင့်တာပေါ့နော်။ထိုဖွင့်တဲ့ချိန်တုန်းကတော့ဖြင့်ဒီကိုဗစ်ကာလကြီးပြောရရင်တော့ဖြစ်နေတယ်ပေါ့နော်။ဒါကြောင့်မလို့ဘုန်းကြီးတို့ဆုံးကမထွက်ဖဲနဲ့အပါ20တပါးဒီလိုပဲစီမံပြီးတော့ဖုံးပေးကြတယ်။အဲဒီခါမှာကာလာလေးနည်းနည်းကောင်းသွားတဲ့အခါမှာငကိုကေတုမတီဆရာတော်ကြီးထင်ရှားရှိစဉ်ကစွန်းကကြွားခဲ့ဘူးတယ်ဆိုတဲ့လမ်းတွေကိုဒါမေးမြန်းပြီးတော့မှဘုန်းကြီးတို့ဒီသူအပြင်တော့ကြောင်းတိုက်ထဲမှာလက်ရှိရှိနေတဲ့ဆရာတော်ဘုရားကြီးလက်ထက်ကဘာကကြောင်းတွေကိုစီမံတာဝန်ယူအုပ်ချုပ်နေတဲ့ဘုန်းကြီးဦးဝတ္ထာနဲ့တိုင်ပင်ပြီးတော့မှကိုရင်လည်းကိုအဟောင်းနေရောအတ္တိရောပေါင်းစုပြီးတော့ဘုန်းကြီးတို့ဒါကျိုတင်အတိပေးတာတွေလို့စာရွက်စာတမ်းတွေအကျိုးကြောင်းလေးတွေရေးသားဖော်ပြလက်ကမ်းအဲ့လိုလုပ်ပြီးတော့ဆုံးခံကြွားခဲ့တာပေါ့နော်အဲ့မှာ9ရက်ကြွားပါတယ်တနည်းလားတောက်ကြမှာပါကြံ9ရက်ကြွားတယ်အဲ့ကြွားတဲ့အခါမှာဘုန်းကြီးတို့ဒီတနင်္ဂနွေဆိုတော့စနေတနင်္ဂနွေပေါ့နော်စနေတနင်္ဂနွေဆိုရင်မင်္ဂလာတော့ကြံငင်းစုဘက်ကိုကြွားပါတယ်စနေကိုတည့်လို့မှပြီးတော့တနင်္ဂနွေကိုတော့နေ့ပေါ့နော်တခါအင်္ဂါနေ့ကျတော့ဘုန်းကြီးတို့ကေတုမတိကျောင်းတည်းရဲ့မြောက်ဘက်ကထွက်ပြီးတော့တပင်ရွှေတီလန်းမင်းရဲ့ကျော်စွာလန်းအောင်စီရလန်းဒီလိုမူလကကြွားခဲ့ပါတယ်နောက်ကျတော့လည်းပဲဒီအောင်စီရလန်းရောသူဓမ္မလန်းရောဒီတပင်ရွှေတီလန်းရောပေါ့နော်အဲတပင်ရွှေလန်းမဟုတ်ဘူးမင်းရဲ့ကျော်စွာလန်းဒီသုံးလန်းကမတ္တသရာတရားအကောင်းကြတဲ့တခါဒကမာတရားနေပြီးတော့အင်္ဂါဘုဒ္ဓဟူကြာသာပရိ၃ရက်လုံးကြွပေးပါလို့ရှောက်တဲ့အတွက်ဒါဘုန်းကြီးတို့၃ရက်လုံးကြွပေးခဲ့တာပေါ့နော်အဲမင်းရဲ့ကျော်စွာလန်းရောအောင်စီရလန်းရောကေတုမတီလန်းတောင်ဘက်ချမ်းပေါ့နော်ကေတုမတီလန်းရောတခါသူတို့မှာလန်းရောအကုန်လုံးဒါ၃ရက်ကြွခွဲထားချက်အရာဆိုခုနပြောသလိုအင်္ဂါနေ့မှာတပင်ရွှေတီလန်းမင်းရဲ့ကျော်စွာလန်းအောင်စီရလန်းသူဓမ္မလန်းပေါ့
ဘုရိုးဦးနေကြတဲ့အခါကျတော့အဲဘယင်းအောင်လမ်းပဲရောက်သွားတယ်အဲဘုရိုးဦးနေကြတော့ဘယင်းအောင်လမ်းအဲဘဟုလမ်းနောက်တစ်ခါဒီတကူကတော့မင်းရဲ့ကြော်စွာလမ်းနေရနေဝင်ပြီးတော့ကြောင်းပြန်တာပေါ့နော်အဲနောက်ကျတော့မင်းရဲ့ကြော်စွာလမ်းကလည်းကြွားပါအောင်အဲအောင်စီရလမ်းကလည်းကြွားပါအောင်သူတို့မှာလမ်းကလည်းကြွားပါအောင်ဆိုတော့ဒါဘုရိုးဦးနေလည်းအဲ့လိုပဲကြွားပြစ်တာအကျသာပရိနိကြတဲ့အခါကျတော့ဘုန်းကြီးတို့ဒီเจ้าရဲ့နောက်ကျောဘက်ကပြင်မှာနောက်ကျောဘက်ဖြစ်တဲ့ DCA ဆိုလား DAC ဆိုလားပို့ဆောင်ရင်အဲလေเจ้าပို့ဆောင်ရင်ဝင်လို့ဝန်တန်းဝင်ပေါ့နော်အမရသရာတရားခေါင်းကြပါလေဒုက္ခသူရှင်နေရှိဘုန်းကြီးတို့ကြွားပြီးရင်သူတို့မှာလမ်းနေရနေပြီးတော့ကေတုမတိလမ်းပြန်ဝင်တာအာနောက်ကျတော့အနော်ဒီအောင်စီရလမ်းတို့ခုနပြောတဲ့သူတို့မှာလမ်းတို့မြေကျော်စွာလမ်းတို့ကလည်းကြွပြီပါဆိုတော့ဒါဘုန်းကြီးတို့အင်္ဂါဘုရုဇာတာပတိ၃ရက်လုံးကြွတော့အဲအင်္ဂါဘုရုဇာတာပတိတောက်ကြနာအင်းစနေတဲ့နေ့ကနေ့ဆင်းမင်္ဂလာတို့ကြံခင်ကြွရွာလို့ရှင်တော့မယံကုံ၃ရက်မင်္ဂလာတို့၂ရက်ပေါ့နော်အဲအဲ့ဒါတို့နဲ့ဘုန်းကြီးတို့တန်ခါးတွေရေတွဲတွေ20ပါးအနေများများလာတယ်အဲစေတော်ဖြစ်လာနောက်30တော်ဖြစ်လာနောက်35 40အဲ့လိုနဲ့ဖြစ်လာတဲ့အခါမှာဘုန်းကြီးတို့ကဲထပ်ပြီးတော့ဒီမြောက်ကလာပဲကလေးလေးလဲကြွပေးကြအောင်ဆိုဆိုပြီးတော့အဲမြောက်ကလာဝေပုံလာပေါ့နော်အဲအဲ့ဒီဘက်ကိုဘုန်းကြီးတို့ထားတောက်ကြနေကြွလိုက်ပါတယ်အဲဒီနေ့လာနေကြတဲ့အခါကျတော့ဘုန်းကြီးတို့အုတ်ကလာလန်းအုတ်ကလန်းပေါ့နော်အုတ်ကလန်းအုတ်ကလန်းကိုဘုန်းကြီးတို့ထားကြွလိုက်ပါတယ်အဲ့တော့မြောက်ကလာ၂ရက်မင်္ဂလာတော့၂ရက်မယံကောင်၃ရက်ဖြစ်သွားအဲအဲ့ဒါတို့ကြွရင်းနဲ့မှာဘုန်းကြီးတို့အုတ်ကလန်းနာမှာနီလာလန်းဆိုတာရှိပါတယ်ရာဒီယာအကောင်းကြတဲ့အဲဒီဃာရမတွေရှိတယ်ဗောလေအဲဒါရမလို့ဘုန်းကြီးတို့ဒီခုနတော့ငါကြွားခဲ့အင်္ဂါဘုရုဟုကြာတာပြီလို့ရှိတဲ့အခါမှာအင်္ဂါနဲ့ဘုရုဟုကိုပဲဒီဘက်ကပုံမှန်ကြွားတဲ့၃ရက်ကို၃ရက်ကနေ၂ရက်လုံးလိုက်တာဗောနော်အဲအဲ့ဒါလို့လုပ်ပြီးတော့ကြာတာပြီနေ့ကိုတော့ဘုန်းကြီးတို့နီလာလန်းကိုကြွားလိုက်ပါတယ်ဒါကအခုလက်ရှိကြွားတဲ့အတိုင်းပြောရရင်တော့တနင်္ဂနွေစနေသည်မင်္ဂလာတို့ကြံကင်စုဖြစ်ပါတယ်တနင်္လာသည်အဲဘုန်းကြီးတို့အုတ်ကလန်းဖြစ်ပါတယ်အင်္ဂါနဲ့ဘုရုဟုသည်အဲကြောင်းပဝန်းကျင်လန်းနေဖြစ်ပါတယ်နော်ပြောရရင်အင်္ဂါနေ့ကကြောင်းမြောက်ဖက်ထွက်အုတ်ကတုမတိလန်းတပင်ရွှေထီလန်းမင်းရဲ့ကျော်စွာလန်းအောင်စီရလန်းသူတမာလန်းနော်နောက်ကတုမတိလန်းကြောင်းပြန်ဝင်ဘုရုံနေမင်းအောင်လန်းဘိုလ်လန်းနော်အဲမင်းရဲ့ကျော်စွာလန်းအဲအောင်စီရလန်းသူရမလန်းအဲအဲ့ဒါတွေမကပါဘူးဘုန်းကြီးတို့ကဒါအခုကျောင်းတော်မှာရှိတဲ့ TC အဲဘိုလ်လေးကြောင့်ပို့ဆောင်ရေးဝင်နေပါဘုရုံနေကြွားလိုက်ပါတယ်အဲကြာတာပတိကြာတဲ့အခါကျတော့ဘုန်းကြီးတို့နီလာလန်းကိုကြွားပါတယ်တောက်ကြာကြတဲ့အခါကျတော့ဝေပုံလာကိုကြွားပါတယ်အခုနာတနင်္လာကတော့အုတ်ကလန်းပေါ့နော်အဲဒါကြောင့်မလို့ဒီနေ့ဒါပြောရလို့ရှိရင်တနင်္လာနေ့ဖြစ်တဲ့အတွက်အုတ်ကလန်းကတရားဓမ္မတွေအားလုံးရဲ့ကုသိုလ်ကိုလည်းဘုန်းကြီးတို့သာဓုခေါ်ပြီးတော့အနုမောဒနာပြုပါတယ်အဲတော့ဘုန်းကြီးတို့ကအနုမောဒနာပြုလာလိုက်တာဒီလာမယ့်ကဆုံလာပြည့်နေ့ဆိုလို့ရှိရင်ဘုန်းကြီးတို့ဒီကျောင်းတိုက်ထဲမှာဆရာတော်ကြီးလက်ထက်ကရှိခဲ့တဲ့တိန်ဟောင်းပေါ့နော်တိန်ဟောင်းကိုပြုပြင်ပြီးတော့တိန်ရစ်သဆောက်มาပေါ့အဲအဲ့ဒီမင်္ဂလာယူတဲ့အနေနဲ့အရာဘက်ကတော့ဒါမြေတန့်လို့ခေါ်တာပေါ့လေဒါကတော့မြေတန့်တယ်ပဲပြောပြောအန္တရာယ်ကင်းအောင်လုပ်တာပါပဲဒါကအန္တရာယ်ကင်းမင်္ဂလာစီစဉ်တဲ့အနေနဲ့ကဆုံလာပြင်းနေကြရင်အဲတိတိတတ္တမဒုက္ခအောင်ပြေဆံဆရာတော်ကြီးလက်ထက်ကနာမရတော့ဖြင့်ဒီသာသနာဝေဘုံလားကာရီအဲသာသနာဝေဘုံလားကာရီသာသနာအဲတိုးပွားအောင်ဒါပြုတဲ့တိမ်ပေါ့ဒါလည်းအမှန်တရားပါပဲအဲ့ဒါနာတူပေါ်ပြူတာအဲဒါရမလို့အဲ့ဒီတိန်ဘုန်းကြီးတို့အဲမဆောက်ခင်မှာတိန်အကြောင်းလေးတွေခုပြောလာလိုက်တာဒီနေ့ဆိုအပိုင်းကိုကိုရောက်ပါပြီသာသနာတော်မြတ်တိန်နဲ့ဆက်ပြီးတီးမှတ်လိုက်တာရှောင်းစရာများနော်အပိုင်းကိုကိုရောက်ပါပြီကိုရောက်တော့ဟိုရှင်သားတို့ကဘုန်းကြီးတို့ပြောခဲ့တာဒီဗဒ္ဒတိန်ပေါ့နော်ဗဒ္ဒတိန်အောင်မြင်တဲ့ဗဒ္ဒတိန်ဖြစ်ဖို့ဆိုရင်တိန်ပြည့်ဆက်တလုံးလွတ်နေရမယ်တိန်ပြည့်ဆက်တော့မဖြစ်ရဘူးသာပြောခဲ့ပြီးသားပါဒုတိယတစ်ခါတန်ပတ္တိ၃မျိုးပြည့်စုံမှုပေါ့နော်ပြည့်စုံမှု၃မျိုးပြည့်စုံအောင်လုပ်ရမယ်အဲ့ဒီပြည့်စုံမှု၃မျိုးပြည့်စုံရင်ဒါဗရဒိဖြစ်တယ်ဒါတတိယကျတော့နမိတ်တစ်ခုနဲ့တစ်ခုနမိတ်ချင်းဆက်ဆက်ပြီးတော့
သမုထာရာမျိုးဖြစ်ရမယ်တို့လို့ရှိအဲ့အဲ့တည်းမှာဘုန်းကြီးတို့ကပြောနေတာကဒုတိယဖြစ်တဲ့တံပတ္တိ၃မျိုးပေါ့အရင်ဆုံးဘုန်းကြီးတို့နိမိတ်တံပတ္တိဒါအဲနမိတ်၈ခုနဲ့တကွာဥစဉ်တို့ပြောခဲ့ပြီဒါဒုတိယကတော့ဒီနေ့ပြောရမှာပေါ့နော်ဘာလို့ပရိသတံပတ္တိနော်ပရိသရဲ့ပြည့်စုံခြင်းနော်တတိယကျတော့မှာဘုန်းကြီးတို့ဒါကမ္မဝါစာတံပတ္တိဆိုတာကမ္မဝါစာရဲ့ပြည့်စုံခြင်းသွားအဲ့တော့ပရိသတ်တံပတိပရိသတ်ရဲ့ပြည့်စုံခြင်းဆိုတာဘာလဲဆိုရင်ဒီသိင်သမုဒ္ဒေအခါမှာလိုအပ်တဲ့တန်ခါအရေးအတွက်ပြည့်စုံပြီးတော့ပရိသတ်နဲ့ဆိုင်နဲ့ချွေးရင်းချက်မရှိအောင်ပြည့်လို့ရှိမှာပဲနှစ်ချက်ပေါ့ဗျာပြောရင်သိင်သမုဒ္ဒေမှာလိုအပ်တဲ့တန်ခါအရေးအတွက်ပြည့်စုံရမယ်နောက်ပရိသတ်နဲ့ဆိုင်နဲ့ချွေးရင်းချက်တွေမရှိအောင်ပြည့်လို့ရမယ်အဲ့ဒါဆိုရင်ဒါဘုန်းကြီးတို့ပရိသတ်ပြည့်စုံမှုပြီးသွားတာပေါ့အဲ့တော့ဒီတိန်သမုတ်ရာမှာလိုအပ်တဲ့တန်ခါအရေးအတွက်ပြည့်စုံရမယ်ဆိုတော့တိန်သမုတ်တဲ့ကံဒီစာနဲ့ပြောတော့စတုဝကကရဏီယကံလို့ခေါ်တယ်အ ਨੇ ဆုံးယဟန်၄ပါးဖြင့်ပြုရတဲ့ကံအဲ့တော့ဘုန်းကြီးတို့တန်ခါလို့ပြောတယ်ဆိုတာဒါပဲ၄ပါး၄ပါးအထက်ဆိုရင်ဒါတန်ခါ၂ပါး၃ပါးဆိုရင်ခိုင်းတပါးတည်းဆိုရင်ပုဂ္ဂလပုဂ္ဂိုလ်သုံးုံလေးတွေရှိတယ်။တရားသိသမုတ်ကံဒီအ ਨੇ ဆုံးယဟန်၄ပါးနဲ့ပြုလို့ရတဲ့စတုဝကကရဏီယကံဖြစ်တယ်။ဒါကြောင့်အ ਨੇ ဆုံးယဟန်၄ပါးရှိလို့ရှိရင်သိသမုတ်တဲ့အခါမှာလိုအပ်တဲ့တန်ခါရေအတွက်ပြည့်စုံပြီးရေအတွက်ပြည့်သွားပြီးနော်။ဒါကိုပြောလို့ရတယ်။အဲ့တော့နောက်တစ်ချက်ကတော့ဒီလိုအပ်တဲ့တန်ခါရေအတွက်ပြည့်ယုံနေပြီးပြီလားဆိုတော့မရဘူး။မရဘူး။ဒါကအရေးအတွက်ပြည့်မိတာရှိတာနေရာရဲ့အပေါ်မှာမူတည်ပြီးတော့ဘယ်တန်ဃာတော်ဒီမဖြစ်မနေလာရမလဲတက်ဒါလေးရဲ့လေဘုန်းကြီးတို့ရှိဒါလေးလေသိထားမှာအဲ့အရာလေးပြောရမယ်ဆိုလို့ရှိရင်တန်ဃာကံယူတဲ့အခါမှာဘယ်တန်ဃာကံကိုပဲပြုပြုနော်အဲ့ဒီပြုမဲ့နေရာဒီတိမ်သမုတ်ထားတဲ့နေရာမဟုတ်ရင်ကံပြုမဲ့နေရာဟာတိမ်သမုတ်ထားတဲ့နေရာမဟုတ်ရင်ပြောတာနော်တိမ်သမုတ်ထားတဲ့နေရာအခုခေတ်ဒီခန္ဓာတိမ်ခေါ်တာဝိသုံခါမှာအဲပြုထားတဲ့တိမ်သမုတ်ထားတဲ့နေရာမှာလုံးမဆွင်တော့အဲအဲ့ဒီတိမ်ပေါ့နော်ကြွမဲ့တန်ခါးတွေဒါကြွပြီးလွတ်ရုံပဲတိမ်သမုတ်ထားတဲ့နေရာမဟုတ်ဘူးဆိုရင်ဆံရကာမခေတ်အတွင်းမှာရှိတဲ့ယဟန်အားလုံးနောက်ကျရင်ဘုန်းကြီးတို့ကာမတွေကာမခိတ္တိရဲ့အသေးပေတွေဘုန်းကြီးဒီဖွင့်ဆိုရဲ့ကလေးတွေပြောပါအခုတော့ကာမခိတ္တိကိုပဲမှတ်ထားလိုက်ဆိုင်ရာကာမခိတ္တိအတွင်းမှာရှိတဲ့ယဟန်အလုံးကံပြုတဲ့ဌာနတန်ဃာတော်ရဲ့လက်လန်းရာလက်လန်းမိရာပေါ့နော်ဟတ်တပတ်ခေါ်တော့တန်ဃာဟတ်တပတ်သူစုဝေးလာရောက်ရမယ်တတ်ချက်မှတ်ထားရဘယ်တန်ဃာကံကိုပဲပြုပြုတိမ်သမုတ်ထားတဲ့နေရာမှာမဟုတ်ဘူးဆိုရင်ဆိုင်ရာကာမခေတ်အတွင်းမှာရှိတဲ့ယဟန်အလုံးကိုဒီကံပြုရဌာနတန်ခါဟရပတ်သူဆိုပြီးလာရောက်ရတယ်နော်ယဟန်အလုံးဒီနော်တန်ခါဒီကံပြုရတန်ခါဟရပတ်သူလာရောက်ရတယ်အကယ်၍အကြောင်းတစ်စုံတစ်ခုအကြောင်းတန်ခါဟရပတ်ကိုမလာရောက်နိုင်ဘူးဆိုရင်အဲ့ဒီမလာနိုင်တဲ့ယဟန်ကတပါးဖြစ်ဖြစ်အများဖြစ်ဖြစ်ကဆန္ဒပေးရတယ်ဆန္ဒဓမ္မီဆန္ဒပေးပါれဆန္ဒမေဟရတပည့်တော်ဆန္ဒဆောင်တော့ပါဆန္ဒမီအာရောစီဟိတပည့်တော်ဆန္ဒကိုတန်ဃာတော်အားရှောက်ထားပေးပါအဲ့ဒါလိုမျိုးဆန္ဒပေးနည်းနဲ့ပေးပြီးတော့အဲ့ဒီယဟန်ထံကဆန္ဒယူရတယ်အဲ့တော့ဒီလာလဲမလာဘူးဆန္ဒလည်းမပေးဘူးဆိုရင်ဒီမိမိတို့နေရာကျောင်းတိုင်းမှာရှိတဲ့ဗတ္ထသိမ်ထဲကိုဒီကံပြုပြီးတဲ့တန်အောင်သွားနေရမယ်သို့မဟုတ်ဒီကာမခိအတွင်းမှာရှိတဲ့ဗာဒသိမ်တစ်ခုပေါ့နော်ကာမခိအတွင်းမှာရှိတဲ့ဗာဒသိမ်အဲ့တစ်ခုတည်းကိုသွားပြီးတော့ကံပြုပြီးတဲ့တန်အောင်သွားနေရအဲ့နောက်ဆုံးဆန္ဒလည်းမပေးဘူးအဲ့ဒါလိုမျိုးလည်းမနေရင်ဘူးဆိုရင်တော့ကံပြုတဲ့နေရာကာမခိကနဲ့အပြင်ဘက်ထွက်သွားပါဆိုပြီးတော့အပြင်ထွက်ခိုင်းရပြထခရဒါပါလေဆိုတော့ပရိသတ်ပြည့်စုံမှုရှိအောင်လုံပုံလုံးနေပဲ
သောတော်လည်းအခုပြောသွားတဲ့ပရိသတ်ပြည့်စုံမှုရှိအောင်လုပ်ပုံကိုပြတဲ့စကားဟာဘုန်းကြီးတို့သိနှစ်မျိုးရှိတာပါနော်ဝိတုံကာမသိနဲ့နေသိနဲ့ဆိုတဲ့သိပါနော်ဝိတုံကာမအမိတ်မခံတော့ဘဲနဲ့ခါတဲ့ဒီကာမခေဒီကိုအဆောင်ရှောက်တွေပါလေခြားပြီးတော့မှနေသိတော့တာနေသိသိသမုတ်တွေခေါ်တော့အဲအခုပြောသွားတဲ့ဟာတွေကနေသိသိသမုတ်တွေသဘောပါအဲ့တော့ကံပြုရာကာမခိအတွင်းထဲမှာမြစ်တို့သမုဒ္ဒရာတို့ဇာတတရအိမ်တို့ရှိခဲ့လို့ရှိရင်အဲ့ဒီမြစ်သမုဒ္ဒရာဇာတတရအိမ်ဒီမှာနေတဲ့ယဟန်တွေကိုတော့ဖြင့်တန်ဃာတော်ရဲ့ဟတ္တပ္ပစသည်ကိုဆောင်ဖို့မလိုပါဘူး။ဘာကြောင့်လဲဆိုလို့ရှိရင်အဲ့ဒီမြစ်သမုဒ္ဒရာဇာတတရအိမ်ဒီဟာကာမတိမ်မှာတိချတိမ်ဖြစ်နေပါတယ်။ပြောရရင်သူတို့ကဒီကာမတိန်လို့တမုတ်ထားတဲ့တိန်နေမဟုတ်ဘူးပြောရရင်အလိုလိုတိန်ဖြစ်နေကြလားအဖတ်ထားတိန်နေခေါ်တော့အဲ့တော့ဟာရဘက်ကိုဆောင်မှုစသည်ပြုဝယ်မလို့ဘူးဘာကြောင့်လဲဆိုရင်ထိုမြစ်စသည်တို့သည်ကာမတိန်မှာတိချဖြစ်ပြီးကံပြုနေတဲ့ယဟန်ရဲ့ကံကိုဝက္ခကံဖြစ်အောင်မလုပ်နိုင်ပါဘူးဝက္ခကံဆိုအစုကွဲသွားတဲ့အားမျိုးပေါ့တတိပြောရင်ကံပြည့်အောင်မပြုနိုင်ပါဘူးဒါကြောင့်အဲ့ဒီကာမခေတ်အတွင်းမှာရှိတဲ့မြေသမုဒ္ဒရာဇာတတရအိမ်မှာတည်တဲ့ယဟန်တွေကိုတော့ဖြင့်ဟာရဘက်ကိုဆောင်ကြမလိုပါဘူးနော်ဒါဟာဘုန်းကြီးတို့ပရိသတ်ချောင်းဒါကံမပြည့်အောင်လောရတာပါနော်အဲ့ဒါအဲ့ထက်မှလည်းအ ਨੇ ဆုံးလိုအပ်တဲ့ယဟန်တွေဟာရဘက်တို့မလာရောက်ခြင်းဒါအရေးကြီးတဲ့ချက်ပေါ့နော်အ ਨੇ ဆုံးလိုအပ်တဲ့ယဟန်၄ပါးဆို၄ပါးပေါ့အဲ့လေးပါးတည်းကနေပြီးတော့ယဟန်ဒီအတ္တဘတ်တို့မလာရောက်ခြင်းနောက်မကြွလာနိုင်တဲ့ယဟန်ဒီရဲ့ဆန္ဒကိုမဆောင်ရင်အဲ့ဒီနှစ်ခုသည်ဟောဒီဒီပရိသတ်ကြောင့်ကံပြက်တဲ့နေရာမှာအဓိကပရိသတ်ကြောင့်ကံပြက်တဲ့၃ချက်ထဲမှာထက်ကပြောခဲ့ပြီးပြီနော်၃ချက်ထဲမှာအလိုရင်းကတော့အ ਨੇ ဆုံးလိုအပ်တဲ့ယဟန်တော်တွေအတ္တဘတ်ကိုမလာရောက်တာရဲ့အကျွာလန်လန်နဲ့ယဟန်ဒီရဲ့ဆန္ဒကိုမဆောင်နိုင်။နော်။အဲတတိယကတော့ဘာလဲဆိုလို့ရှိရင်မျက်မှောက်ဖြစ်တဲ့ယဟန်တို့ရဲ့တားမြစ်ခြင်းဒါလေဘုန်းကြီးတို့ကံပြက်တာပဲ။နော်။ဒီအခုပြောသလိုရှေးရဟာတွေကတော့ဟိုမပြောမဆိုနဲ့လုံနီးကန်ကြီးလွဲလို့ဒါပရိသတ်ကြောင့်ကံပြက်တာ။အခုနောက်ဆုံးကတော့မဟုတ်ဘူး။ဒီလက်ရှိမြတ်မောက်ကြွလာတဲ့ယဟန်တော်ကြီးရဲ့တားမြစ်ခြင်းနော်ဒါရမလို့ဒါအရေးကြီးပါတယ်အဲ့တော့နေသိန်းတုံသမုတ်ဆိုတာခုနကပြောပြီးသွားပြီဒါလုံးဝလုံးနီးလေးနေသိန်းတုံသမုတ်ကိုပြောပြသမှာဆိုရင်ဒါခုနကပြောခဲ့တဲ့နီးတွေပဲနောက်ဟာတစ်ပတ်ကိုမင်းမလာနိုင်ဘူးဆိုလို့ရှိရင်ဆန္ဒဆောင်သမုတ်အဲ့ဒီပဒသိန်းနော်ကုကုရေဝင်နေခိုင်းကံပြည့်တဲ့တန်သမုတ်ပြင်မထွက်ခိုင်းပေါ့နော်အဲ့တော့ဒီဝိတုံကာမအမိတ်ရလို့ရှိရင်တော့အဲ့မိတ်ရတဲ့နေရာအတွင်းမှာရှိတဲ့ယဟန်တွေကိုသာလေဟတ္တပတ်ဆောင်ခြင်းစသည်ပြုရမှာဖြစ်ပါတယ်အခုနပြောသွားတဲ့ဟာတွေကတော့ဒါကဝိတုံကာမမဟုတ်ဘဲနဲ့နော်ဒီနေသိတဲ့ဟာမျိုးကိုပြောတာပဂရိကာမခေတ်တစ်ခုလုံးမှာရှိတဲ့တန်ဃာတွေကိုဝိတုံကာမရာအမိန်ရထားပြီးဆိုရင်အကုန်သိစရာမလိုတော့နော်အဲ့ဒါအားတော့ဘုန်းကြီးတို့အဲပရိသတ်ပြည့်စုံမှုပေါ့အဲ့တော့တိန်သမုဒ္ဒေနေရာမှာယဟန်၄ပါးရှိလို့ရှိရင်သူတဲ့တိုင်းဆိုရင်ဒါကိစ္စပြီးတယ်အောင်မြင်တယ်ပေါ့သို့တော်လည်းပဲဒီယဟန်ဆိုတဲ့ကိစ္စသည်ဘုန်းကြီးတို့ဒီပကတယဟန်ဖြစ်ရတယ်ပကတယဟန်ဆိုတာပါရဇိကမကြဘူးโอเคတကလည်းမဖြစ်ရဘူးဆိုတာရှိတယ်။โอเคတကဆိုတာမစွန့်မရှုမကုဆိုဒီအဘကိုမရှုလို့တန်ခါနေထုတ်တဲ့အဘကိုမကုစားလို့တန်ခါနေထုတ်တဲ့ဒါတွေရှိတယ်။နောက်မိစ္ဆာအယူရှိလို့မလို့ဒါအယူပြပြနေတဲ့ပုံကိုရှိတာ။အဘမရှုမကုနော်မစွန့်အဲ့တော့ဒီကံပြုတဲ့လက်တွေ့ကံပြုတဲ့ယဟန်တော်တွေဟာပကတယဟန်ဖြစ်ရကံပြုနေမှာကံပြုတဲ့နေရာမှာပါဝင်နိုင်တဲ့အရေးချင်းရှိတဲ့ယဟန်ပေါ့အဲ့ဒီပကတယဟန်ဖြစ်ဖို့ဆိုတာနဗေးလူကမသိနိုင်
ဒီဘုရားပကရရန်ဟုတ်ကဲ့လားပရတိကကြပြီလားပြီလားအဲတော့မဟုတ်ဒီအခုနပြောတဲ့ဥက္ကဋ္ဌကမဟုတ်တာမှန်ရင်လားဒါတွေရှိရဒါကဘယ်လိုလက်တွေ့ဆောင်ရွက်တဲ့နေရာမှာပကရရဟန်းနော်ဖြစ်မဖြစ်ဆိုတာဧကန်တိဖို့မလွယ်ဘူးဒါကမလို့စိတ်ချဖို့အတွက်၄ပါးလောက်ကလေးနဲ့မလုပ်ဖက်နဲ့၄ပါးအထက်အပေါ်တော့လုပ်ပါအဲဒီခေတ်ကတော့ပါးလေး20 30 100 1000နေပြင်ပြီးတော့တမောက်ကြတယ်ဟိုးဘုန်းကြီးတို့ဓမ္မလူဓာအဲဇေတုံတော်ရဆင်ကနာရာမအကြောင်းတိုင်းမှာဒီရွှေကျင်ခိုင်းဒီစီဝီဒါလုတ်တယ်ဗောလေအဲအဲ့တုန်းကဆင်တာတန်ခါထောင်ချီပြီးတော့ကြွာလာပြီးတော့မှတိမ်တမောက်ကြတာအဲ့တော့ဒီဗမာပြည်မှာထူးဆန်းတာလေးတခုကတော့ယဟန်လေးပါတဲ့နဲ့တမောက်ထားခဲ့တယ်တိမ်တလုံးရှိပါတယ်တဲ့အဲ့ဒီအတိမ်ကိုဘသူဥဆောင်တမောက်ခဲ့တာလဲဆိုရင်စာဆိုးအကျော်အရှင်မာရဒတာရာတို့ရဲ့ဆရာတော်ဖြစ်တဲ့ဒီဟိုယောက်ကြီးလို့ကြော်ကြတဲ့အရှင်သီတီတတ္တမကိတ္တီတဲ့ဒီမထေတဲခဲ့တာတမုတ်ခဲ့တာအဲ့ဒီမထေဟာမိမိနေရာရဲ့အနည်းဖြစ်တဲ့တောင်ထိပ်ပေါ်မှာတိမ်တမုတ်တဲ့အခါမှာမိမိရဲ့လက်ရင်းတပည့်တွေကိုတော့မပါဝင်စီပဲနဲ့မိမိနှစ်သက်တဲ့လေးစီပေတလနော်ဘောဓုတ္တဒိက္ခာကာမဖြစ်တဲ့အခြားမထေ၃ပါးကိုပင့်ပြီးတော့မှအဲမိမိအပါဝင်၄ပါးနဲ့တိမ်တမုတ်ခဲ့တာရှိတယ်နော်အဲ့တော့ဒါကတော့ဟိုတော်တော်လေးတတိကောင်းကောင်းနဲ့လှုပ်သွားခဲ့တာပေါ့နော်ချီချူးလဲချီချူးကြတာရှိပါတယ်။ဒါမဲ့လို့ဘုန်းကြီးဝိညာဉ်လင်္ကာရကျမ်းကိုရေးသားတဲ့တောင်ပီလာဆရာတို့ကြီးကတော့ဘာမှားတော့ဆိုတော့ဒီတီဟိုယောက်ကြီးဆိုတဲ့ခုနအရှင်တိတိတ္တမကိတိမထေပေါ့နော်။အဲ့တော့တီဟိုယောက်ကြီးတဲ့ယင်းတို့ဆောင်ရွက်ခဲ့ပြီးမှအခြားယဟန်တို့ပကရက်ဖြစ်ကြောင်းစိတ်ချရတော့ကြောင်းဖြစ်ပါလိမ့်မယ်တဲ့။သူနဲ့အတူတူဒီတိမ်သမုဒ္ဒေယဟန်သုံးပါပေါ့အခြားယဟန်နေပကရက်ဖြစ်ကြောင်းစိတ်ချရတော့ကြောင်းဖြစ်ရပါတယ်သို့တော်လည်းယဟန်တို့ရဲ့ပကရက်အဖြစ်ကိုသိနိုင်တဲ့အတွက်ကြောင့်၎င်း၄ပါးပြုထိုက်တဲ့ကံကို၄ပါးထက်အလွန်တန်ဃာတော်များကဒီပြုမဲ့ဆိုရင်အပြစ်မရှိဘူး၄ပါးလုပ်ရမယ်ကံသရဝကကရဏီယကံကို၄ပါးထက်ပိုလွန်တဲ့ယဟန်တော်တို့ပြုရမှာအပြစ်မရှိတဲ့အတွက်ကြောင့်၎င်းလိုအပ်တဲ့အရေးအတွက်တဲ့ပို့ပြီးတော့ဆောင်ရွက်ခြင်းကသာအထူးကြီးမားထိုက်ပါလေ။ဒါကခုနတီဟိုရောက်ချင်းအရှင်သရမကိရိသာရာကိုအဲပြောရလို့ရှိရင်ဒီအဲကဲရတာမဟုတ်ပါဘူး။သရမအတိဒီသရမကိတိမထေကိုကဲရတာမဟုတ်ပါဘူး။ဟိုနောက်ကြလို့ရှိရင်ဒီဟာကိုအတုလိုက်ပြီးတော့မှပကရယဟန်တေချာမစည်းစစ်မမေးမြန်းတော့ပဲနဲ့ဖြစ်ကြတဲ့ဆန်းယဟန်လေးနဲ့ပဲတခါလေကံနေသွားပြုမယ်ဆိုရင်အောင်မြင်တဲ့ကံတွေဖြစ်သွားနိုင်ပါတယ်ဘာကြောင့်လဲအဲ့ထဲမှာပကရမဟုတ်တဲ့ယံတွေပါလာနိုင်တာပေါ့ပကရမဟုတ်တဲ့ယံတွေပါလာရင်အဲ့ဒီကံဟာကံဖြစ်ကံဖြစ်ဆိုရင်အဲ့ဒီတရားမအောင်မြင်တော့ဘူးတိန်သမုဒ္ဒါတိန်သမုဒ္ဒါမအောင်မြင်ထားရင်နောက်ဟာတွေကိုလုံးရှုပ်ကုန်လို့တရားမလေးပါးဖြစ်တာသမုဒ္ဒါတဲ့တိန်သည်ဒါကတော့ဆရာတော်ကြီးကတတိကောင်းလို့လုပ်ခဲ့တာအဲ့ဒီတရားကဘယ်မှာလဲဆိုရင်ဘုန်းကြီးတို့ဒီစကိုင်းသားပေါ့နော်အဲ့အဲ့ဒီဆရာတော်ရေးတဲ့ဟာဆိုပြီးတော့အဲဘုန်းကြီးတို့တိမ့်တဲ့နန်းမှာတွေ့ရတယ်။စကိုင်းတောင်ယူဥမြင်30တောင်ထိပ်မှာရှိတဲ့ငှက်မနာတဲ့တဲ့အဲ့ဒါစကိုင်းများရောက်သွားခဲ့လို့ရှိရင်အဲ့ဒီတမိုင်းဝင်ထူချတဲ့တိမ့်တလုံးကိုဒါတွားပြီးတော့ကြည့်ရှုတိုက်တယ်ပေါ့ဗျာ။နော်ယဟန်လေးပါးတဲ့နဲ့သမုထားခဲ့တဲ့တိမ့်စကိုင်းတောင်ယူဥမြင်30ဒီတောင်ထိပ်မှာရှိတဲ့ငှက်မနာတဲ့နော်ငှက်မနာတဲ့အဲဘုန်းကြီးတို့ဒီနေ့တော့ဒီလောက်နေပဲအဲနာကြပါစို့ဒီတံပတ္တိ၃မျိုးထဲမှာနိမိတ်တံပတ္တိနမိတ်ပြည့်စုံရမှာပြောပြသွားပါပြီအဲဒုတိယပရိသတံပတ္တိပရိသပြည့်စုံလာပြောပြသွားပါပြီနောက်နေ့ကျရင်ကာမဝါစာတံပတ္တိကာမဝါစာရဲ့ပြည့်စုံခြင်းတွေဘုန်းကြီးတို့ပြောပြီးတော့မနက်ဖြန်ကျရင်နမိတ်ချာနည်းတွေပါပြောရမှာဖြစ်ပါတယ်ဒါကြောင့်ကုသရှင်တွေအားလုံးပဲကြင်ညာကွာကြမ်းမှချမ်းသာကြပါစေဣတိယတို့လည်းနေကြတဲ့ပုဂ္ဂိုလ်များနဲ့ကွာမြန်မာနိုင်ငံနိုင်ငံသားအားလုံးဒီမသူတော်ဘေးကကင်းဝေးကြမှာချမ်းသာအောင်မြင်ကြပါစေ။